တန်ပိုင်းစာလေးတွေမြန်ဖြတ်ချင်တယ်ဆိုရင်ဒီနည်းအားဖြင့်အလွယ်သွားလို့ရပါတယ်ဆိုတဲ့အကြောင်းကိုအားလုံးပဲမင်္ဂလာပါကျွန်တော်တို့ YouTuber တွေအတွက်အသုံးဝင်တဲ့အစိပ်ပိုင်းလေးဖြစ်မယ်လို့မျှော်လင့်ပါတယ်စတူဒီယိုခန်းနေမှာသွားပြီးတော့အတန်သွင်းစရာမလိုပဲနဲ့အတန်ဖမ်းကြတဲ့အခါမှာဆိုရင်အတန်လေးတွေကိုပြန်ပြီးတော့ဘလို့ချိန်ညှိမလဲအတန်လေးတွေရဲ့အနေထားအပြည့်နာစာချောင်းဆိုးတန်လေးတိုက်တန်စသည်အဖြစ်မလိုအပ်တဲ့အတန်အစိပ်ပိုင်းတွေကိုဘလို့ဖြောက်ကြမလဲဆိုတဲ့အပိုင်းကိုကျွန်တော်တို့တစ်ချက်လောက်ပုံစံနမူနာလေးချပြီးတော့မျှဝေကြည့်အောင်ပထမဦးဆုံးကတော့မိမိတို့ပါရေဆုံးသွားမလဲဆိုရင်ဒီဘက်မှာ audio director ဆိုတဲ့ဒီအစိပ်ပိုင်းလေးတစ်ခုကိုကျွန်တော်တို့ဖွင့်ကြည့်အောင်ဒါလေးပွင့်လာပြီဆိုရင်ကျွန်တော်တို့ကဒီအတန်ဖိုင်ဒီဘယ်မှာရှိတာလဲမိမိတို့ထည့်ထားတဲ့အတန်ဖိုင်လေးတစ်ခုခုကိုဒီကနေပြီးတော့ဒါလန့်ယူပေါ့နော်အဲ့ဒီကနေနှိပ်ပြီးတော့ဒီမှာတော့ကျွန်တော်အတန်ဖိုင်လေးတစ်ခုနမူနာထားပြီးတော့ပြပါမယ်ဒီမှာဆိုရင်ဒါအတန်ဖိုင်လေးရောက်လာပြီပေါ့အားလုံးပဲမင်္ဂလာပါဒီနေ့မျှဝေခြင်းနဲ့အကြောင်းအရာလေးကအဲ့လိုအတန်တွေသွင်းကြတဲ့အခါမှာပထမဆုံးတွေးရမယ့်အချက်ကတော့အတန်တိုးတဲ့ပြဿနာတွေအတန်တွေတိုးရင်ဘာလုပ်မလဲအတန်တွေချဲ့မှာပေါ့ဒီဘက်မှာအတန်ချဲ့မယ်ဆိုရင်အောက်မှာ edit line တွေရှိတယ်ဒါလေးတွေကိုမြင့်တင်ကြည့်ပါဒီမှာတစ် line ကျွန်တော်အရင်ဆုံးတင်ကြည့်လိုက်မယ် play ကြည့်လိုက်မယ် space bar နှိပ်ပါနော်ကျွန်တော်တို့ကွန်ပျူတာတွေမကြWindows တင်ရတဲ့ဘိုင်းတွေရှိတယ်ဒါတစ်လိုက်မယ်အကယ်၍အဲ့ထက်မှနည်းသေးရဆိုရင်ကျွန်တော်တို့ဒီဘက်မှာအောက်လိုင်းမှာနည်းနည်းလေးတင်ကြည့်လိုက်မယ် space bar နှိပ်လိုက်ပါမယ်အကယ်၍Windows တွေခဏခဏတင်မယ်ဆိုရင်ကျွန်တော်တို့မှာဖတ်တဲ့နာသွားတဲ့ပြဿနာတွေရှိပါတယ်Windows တင်ရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ Windows တင်ုံနဲ့မပြီးပါဘူး software တွေအားလုံးလဲရတယ် driver တွေလဲရတယ်ပေါ့နော်ဒါကဘာလဲဆိုတော့အတန်ပုံမှန်အားဖြင့်တွန်းထားတဲ့4500တန်ဒါမိုက်လေးနဲ့တန်တွန်းထားတာပါမိုက်အကောင်းစားမဟုတ်ပါဘူးအဲ့လိုဆိုတော့ကျွန်တော်တို့ကအခုကဘာပြောချင်တာလဲမိုက်ကောင်းခြင်းမကောင်းခြင်းကအဓိကမဟုတ်ဘူးအတန်တွေတိုးရင်ဘယ်လိုလုပ်မလဲဆိုတဲ့ဘိုင်ဒီမှာတစ်ချက်ပြီးသွားပြီပြီးသွားရင်ကျွန်တော်တို့ကဒီအတန်လေးကိုကျွန်တော်တို့ကအဖက်လေးတစ်ခုလောက်ထည့်ကြည့်အောင်ဒီဘက်မှာဗာလေးတွေပါလာလဲဆိုတော့ apply effect ဆိုပြီးတော့ဒီဘက်မှာအများကြီးပဲကျွန်တော်ဒီလေးတစ်ခုလောက်ဖွင့်ကြည့်မယ်ဒီလေး effect လေးတစ်ချက်ထည့်ကြည့်မယ်ရှိပါတယ်ဘလို့တင်ရတဲ့အကြောင်းဒီတင်ရုံပြီးပါဝယ်ဒီအားလုံးလဲဒါလေးကဗာလဲဆိုတော့ဒီလေး effect ထည့်ကြည့်တာဒါကကျတော့အကိုးတန်တအားများလုံးနဲ့ဒီ effect ဖြစ်တယ်ပေါ့နော်အဲ့တော့အောက်မှာရှိပါတယ်ဒီဘက်မှာ effect တွေအများကြီးပါအဲ့တော့ဒီဘက်မှာအကိုလေးနည်းနည်းလေးထည့်ကြည့်အောင်အကို effect လေးနည်းနည်းထည့်ကြည့်လိုက်မယ်နော်စမ်းကြည့်လိုက်မယ် space bar နှိပ်ကြည့်လိုက်ပါမယ်နော်ဖောက်နေပါလေအစားအားလုံးကိုကျွန်တော်တို့ကအစားအဆုံးပြန်ပြီးတော့လဲရတယ်ဒါဆိုရင်အတန်လေးကသူကပုံမှန်တဲ့စာရင်အကိုးတန်လေးပါလာတဲ့အတွက်ကြောင့်မလို့နည်းနည်းလေးအခန်းလုံးတဲ့ထဲမှာအတန်သွန်းထားသလိုလိုပုံစံလေးဖြစ်သွားပါတယ်နော်Windows တင်မယ်ဆိုရင်ပေးကြပါတယ်ကျွန်တော်တို့2နာရီလောက်ကိုချိန်ပေးရမယ်ပိုင်းတွေရှိတယ်ဒါကတော့ကွန်ပျူတာချုံရင်းသွားပြီဆိုရင်တော့မဖြစ်မနေသွားမယ်ပိုင်းတွေလည်းရှိတယ်ပေါ့နော်အကယ်၍Windows တင်စရာမလိုပဲနဲ့ရှေ့ပိုင်းမှာကျွန်တော်တို့ပြင်ဆင်ထားမယ်ဆိုရင်ဒီအကောလေးကိုမှထည့်မယ်ဆိုရင်ကျွန်တော်တို့က apply လေးနှိပ်ပေးလိုက်ပါမယ်နော် apply နှိပ်ပြီးတော့ကျွန်တော်တို့အတည်ပြုရမှာဖြစ်တယ်apply မနေဘူးဆိုရင်နောက်တစ်ခုရွေးလိုက်တယ်ဆိုရင်ဒီအကိုကပျောက်သွားမှာပေါ့ဆိုလိုတာကတော့ तू ကအတီးမဖြစ်သေးတာဘူးเนาะကြားပြီနောက်တစ်ခါတစ်ခုခုလောက်တန်ထည့်ကြည့်အောင်ဘလို့ပုံစံလေးပြောင်းသွားတယ်ဆိုတာလေးပေါ့เนาะအဲ့တော့သူ့ကိုဘာလုပ်လိုက်မလဲ space bar နှိပ်ပြီးတော့တန်ဖွင့်ကြည့်လိုက်မယ်ဒီနေ့ပြောမယ်ဆိုရင် Windows backup လုပ်ထားမယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီအချိန်ကြာမြင့်ချိန်လေးကိုရှော့ချနိုင်မှာဖြစ်တယ်ဟုတ်ပြီဒါလေးကိုကြိုက်သလားမကြိုက်ရင်ဘာမှမဖြစ်နဲ့ apply မနေဘူးပေါ့เนาะမကြရင် apply မနေဘူးပေါ့နောက်တစ်ခုကဘာလေးထည့်မလဲ equalizer လေးထည့်ကြည့်အောင် equalizer effect လေးပေါ့ play ကြည့်လိုက်ပါမယ် Windows ဒီစက်ပိုင်းဆိုင်ရာ
တတောင်းတလည်းဖြစ်ပြီပေါ့နော်တနည်းပြောရင်တော့ habit တွေလည်းမနာတော့ဘူးပေါ့အဲ့လိုအပြင်လွယ်တဲ့တကူသုံးလို့ရအတွက်ကျွန်တော်တို့ဒီနေ့ Windows backup ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းလေးကိုဒါမျှဝေချင်ပါတယ်အဲ့တော့ဒီမှာအဖက်လေးနှစ်ခုပေါ့နော်ဒါလေးကြိုက်တယ်ဆိုရင် equalizer လေးထည့်လိုက်ပေါ့နောက်တစ်ခါဗာလေးထည့်မလဲ studio လေးထည့်ကြည့်အောင် studio expand ဆိုတာလေးနော်၃ခုဖြစ်သွားပြီနှိပ်ကြည့်လိုက်မယ်အဲ့လို Windows backup Windows backup အသုံးပြုနေတဲ့အခါမှာဆိုရင်ကျွန်တော်တို့ဘာလုပ်ပြရမလဲဆိုတော့ restore file လေးကိုတစ်ချက်ဝင်ပြရမယ်ပေါ့နော်အဲ့လိုအပြင်မိမိတို့နှစ်သက်တဲ့အတန်အဖက်လေးတွေသွားလို့ရတယ်နောက်တစ်ခါဘာတွေထည့်လို့ရတယ် radio လာတဲ့အတန်ဖုန်းလာတဲ့အတန်စသည်အပြင်ဒီမှာကျွန်တော်ဖုန်းပြောတဲ့အတန်ပုံစံမျိုးလေးတစ်ချက်ဖမ်းကြည့်ပါမယ်နော်ပထမဆုံး white ဒီမှာတော့ကျွန်တော်တို့က equalizer တွေရောဘာတွေရောအများကြီးဖြစ်နေအောင်နော်ဖုန်းအဖက်လေးတစ်ခုတည်းပဲထည့်ကြည့်ရမယ်ချက်ဝင်ပြီးပါမယ် restore point ကိုဘယ်လိုရှာမလဲ restore point မှာဆိုရင် Windows 7 Windows 10တွေဒီနောက်ပိုင်းမှာသုံးတာများတယ်ပေါ့နော်အဲ့တော့ကိုကကြိုက်တယ်ဆိုမှဒီအလေးကိုမှန်ကျင်လေးပေးလိုက်ပေါ့နော်မှန်ကျင်လေးပေးလိုက်ရတယ်မကြိုက်ဘူးမသုံးဘူးဆိုရင်ကျွန်တော်တို့ကသူ့ကိုအတိမပြုဘူးဆိုရင်နောက်တစ်ခါသူကမရှိတော့ပါဘူးပေါ့နော်ပြတ်သွားမှာဒီမှာဆိုရင်မရှိတော့ဘူးအခြားတနေရာပြောင်းလိုက်တယ်ဆိုတာနဲ့အတိပြုမထားတဲ့အဖက်တွေကပျောက်ထွက်သွားတာဖြစ်တယ်အဲ့တော့ဒီထဲမှာကျွန်တော်တို့ကဒီအတန်အဖက်ပိုင်းဆိုင်ရာလေးတော့ထည့်ပြီးသွားပြီပေါ့နော်ပြီးသားပြီဆိုရင်ဘာလုပ်မလဲဆိုတော့မလိုအပ်တဲ့ဟိုအစိပ်ပိုင်းလေးတွေအတန်အပိုင်းစာလေးတွေကိုဘယ်လိုဖြတ်မလဲဆိုတဲ့အပိုင်းလေးပေါ့အဲ့ဒါလေးတစ်ချက်လောက်သွားကြည့်အောင် Windows တင်စရာမလိုပဲနဲ့ရှေ့ပိုင်းမှာကျွန်တော်တို့ပြင်ဆင်ထားမယ်ဆိုရင်တနည်းပြောမယ်ဆိုရင် Windows backup လုပ်ထားမယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီအချိန်ကြာမြင့်ချိန်လေးကိုရှော့ချနိုင်မှာဖြစ်တယ် Windows အပိုင်းလေးကိုဒါမျှဝေချင်ပါတယ်အဲ့လို Windows backup တော့ဒီမှာတွေ့ပြီဆိုပြီးတော့နေမကောင်းတဲ့ကြာအတန်သွင်းထားလို့ပါเนาะချောင်းဆိုးနေတာဖြစ်ပါတယ်โอเคအဲ့လိုဆိုတော့အစောတော့ကကျွန်တော်တို့မလိုအပ်တဲ့ချောင်းဟန့်တန်လေးတွေကိုကျွန်တော်တို့ဖြောက်ချင်တယ်ဆိုရင်ကျွန်တော်တို့ဘာလုပ်ပြီးမလဲဒီဘက်မှာဘာရှိသလဲဆိုတော့ plug ရယ် minus ရယ်ဒီ plug လေးကိုနှိပ်ပေးသွားအဖြစ်မြင်ကွင်းကဖြည်းဖြည်းနဲ့ကြီးလာမှကျယ်လာမှဖြစ်တယ်အဲ့တော့ဘယ်တန်ကချောင်းဟန့်တန်လဲဆိုတာဒီမှာအနီးကပ်မြင်ရပြီပေါ့နော် play ကြည့်လိုက်ပါဒီတန်ကချောင်းဟန့်တန်ပေါ့ဒါဆိုရင်ကျွန်တော်တို့ကဘာလုပ်မလဲချောင်းစဟန့်တဲ့နေရာကနေစပြီးတော့ဒီကဘက်မှာဒီအစိပ်ပိုင်းလေးကိုကျွန်တော်တို့ကယူလိုက်မယ်တစ်ပိုင်းနဲ့ပေါ့နော်ဘယ်ဒီဆိုးတာလဲပေါ့ဒါဆိုရင်ဒီခုလက်ရှိဟာလေးကဟုတ်ရဲ့လားဆိုတာလေးသိအောင် speed bar လေးနှိပ်ကြည့်လိုက်မယ်နောက်တစ်ခါထပ်နှိပ်ကြည့်မယ်များသွားလားနည်းသွားလားချိန်လို့ရအောင်ပြောတာနော်ဟုတ်ပြီဒီအပိုင်းစသည်ဒီအတန်လှိုင်းသည်ကျွန်တော်တို့ကဘာခေါ်လဲချောင်းဟန့်တဲ့အတန်မလိုအပ်တဲ့စိတ်ပိုင်းဟုတ်တယ်ဆိုတာကိုသိသွားပြီဆက်လက်ပေးပြီးသွားပြီများရင်ဒီဘက်မှာအတိုးလျှော့လုပ်လို့ရတယ်ပြီးသားပြီဆိုမှဒီဘက်မှာအပေါ်မှာဘာလေးရှိသလဲကတ်ကြီးမဟုတ်ပါဘူးเนาะကတ်လေးနဲ့ဖြတ်လို့ရတယ်ဆိုတာပြောတာအဲ့တော့ကတ်ကြီးပုံစံလေးကိုနှိပ်လိုက်ပါဒါဆိုရင်ဒီနေရာမှာဖွင့်ကြည့်မယ်ဆိုရင်ချောင်းဟန့်တန်မပါတော့ပါဘူးWindows backup အသုံးပြုနေတဲ့အခါမှာဆိုရင်ကျွန်တော်တို့ဘာလုပ်ပြရမလဲဆိုတော့ဟိုဒါကလုံးဆိုတဲ့တန်လေးလည်းကျွန်တော်တို့မလိုချင်ဘူးပေါ့နော်ဒီတန်လေးလည်းမလိုချင်ဘူးဆိုရင်ကျွန်တော်တို့ဖြတ်လို့ရတယ်အဲ့တော့ဒီနေရာနေစပြီးတော့ဒီဘက်မှာဒါလေးလားမသိဘူးเนาะဒီပိုင်းလေးကိုကျွန်တော်တို့ဆက်လက်ပေးလိုက်မယ်ပေါ့နော်အတက်လိုက်နဲ့ပြီးသားပြီဆိုရင်ကတ်လေးကိုနှိပ်လိုက်ပါဒါဆိုရင်ကလုံးဆိုတဲ့ window ဖတ်တဲ့အတန်လေးwindow ကနေမြည်တဲ့အတန်လေးလည်းမပါတော့ပါဘူးပြီးနေတဲ့အခါမှာဆိုရင်ကျွန်တော်တို့ဘာလုပ်ပြရမလဲဆိုတော့ restore point လေးကိုတစ်ချက်ဝင်ပေးရမယ်ပေါ့နော်ပထမဆုံး restore point တစ်ချက်ဝင်ပေးပါမယ်ကိုပြောနေတဲ့အတန်ကိုမူရင်းတန်ကျွန်တော်တို့ရအောင်ယူပြီးမယ်ဒီမှာ equalizer echo တွေဒီမှာအဖက်တွေကိုကျွန်တော်မှန်ကြည့်ဖြုတ်လိုက်ပြီเนาะဘလို့တန်လေးလဲဆိုတာဘလို့ဘလောက်กว่าတယ်လဲဆိုတာကြည့်ထားလိုက်မယ် restore point ကိုဘလို့ရှာမလဲ restore point မှာဆိုရင် Windows 7 Windows 10တွေဒီနောက်ပိုင်းမှာသုံးတာများတယ်ပေါ့เนาะခုနောက်ပိုင်းတော့
Windows 11နေလဲဒါသုံးနေကြပါပြီအဲ့ဒါကမူရင်းအတန်မှာအဖက်လေးတွေထည့်ကြည့်မယ်အဲ့တော့ခုပြမယ်အပိုင်းကတော့ Windows 10မှာပေါ့နော် Windows 7လည်းရပါတယ် Windows 7လည်းရတယ် Windows 10လည်းရတယ်အဲ့တော့ဒါလေးကိုလည်းကျွန်တော်တို့ကနေပြီးတော့ဖြတ်ပြင်မှာဖြစ်တယ်ဒါလေးကိုမလိုအပ်တဲ့စိတ်ပိုင်းအတန်ပိုင်းကိုဆက်လက်ပေးထားပါကတ်ကိုနှိပ်လိုက်မယ်နော်ဒါဆိုရင် तू ကမရှိတော့ပါဘူးဒါဆိုရင်ကိုကWindows 10လည်းရတယ် REST STORE မိမိတို့ဒီမလိုအပ်တဲ့အစိတ်ပိုင်းအတန်ပိုင်းစာလေးတွေမြန်ဖြတ်ချင်တယ်ဆိုရင်ဒီနည်းအားဖြင့်အလွယ်သွားလို့ရပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တင်ပြလိုက်ပါတယ်เนาะအားလုံးအဆင်ပြေမယ်လို့ထင်ပါတယ်ဗျာ